MCN တရေထဏာရဲ့နေစဉ်ရုပ်သံစီစဉ်ကကြိုဆိုပါရယ်ဒီကနေ့မြန်မာတက္ကသိုလ်1389ခုနှစ်နေုံလာပြည့်ကျော်10ရက်ခရစ်နှစ်1989ခုနှစ်ဇွန်လ19ရက်တနင်္လာနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုတော့တောင်ဆန်းစုကြည်ရဲ့အသက်82နှစ်ပြည့်မွေးနေ့ပွဲအကြောင်းပုံမှန်66ကာကြီးနဲ့တရားစွဲဆိုခံရမှုအမှုပေါင်း80အထိရှိလာပြီဖြစ်တဲ့သတင်းပေါ်တူဂီမှာတော်မီလောင်ကျွမ်းမှုအတွင်းလူချို့တေဆုံးခဲ့တဲ့သတင်းစတဲ့သတင်းနဲ့သူတခြားထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့အရင်ကလွှတ်တော် channel မှာဒီကနေ့ဘာတွေထူးမလဲဘာတွေဆွေးနွေးမလဲစိတ်ဝင်စားနဲ့စောင့်ကြည့်ခဲ့ကြပေမဲ့ဒီဘက်ခင်မှာတဖေးဖေးနဲ့လွှတ်တော်ဆောင်ရွက်ချက်တွေပေါ်စောင့်ကြည့်သူစိတ်ဝင်စားသူနည်းလာတယ်လို့ပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဗဟိုအတွင်းမှုဥပိုက်ထွေးကဝေဖန်လိုက်ပါတယ်။အရင်သမရဦးသိန်းစင်ခင်မှာဥပဒေပြူရေးမန်တိုင်းအုတ်ချုပ်ရေးမန်တိုင်းတရားစီရင်ရေးမန်တိုင်းဆိုတဲ့မန်တိုင်းကြီး၃ရဟာချက်အန်ဗဲလဲကိုပြည်ပြည်ပြင်းပြင်းနဲ့ပြည်သူနိုင်ငံတော်အကျိုးကိုရှေ့ရှုခဲ့ကြောင်းဒီဘက်ဆိုရခင်မှာပိုရုံးကနဲ့လုံးဝခြားနားနေကြောင်းလဲဥပိုက်ထွေးကပြောကြောင်း USDP ရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်ခင်ဗျာ နိုင်ငံသူနိုင်ငံသားတိုင်းတဦးပေါ်တဦးမြစ်တာထားကြဖို့နိုင်ငံတော်ဦးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုတော့ MCN နေပြီးတော့သတင်းတော့ဖြိုးသက်ပိုင်မြင်းကပေးပို့ထားပါတယ်ခင်ဗျာဒေါက်ဆန်းစုကြည်အနေနဲ့သူမရဲ့82နှစ်ပြည့်မွေးနေ့ပွဲကိုသူမလွှတ်တော်ကော်မတီဥက္ကဋ္ဌဖြစ်တာဝန်ယူခဲ့စဉ်ကအသုံးပြုခဲ့တဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်ရေးချင်းကော်မတီဆောင်အိုင်တွဲမှာဂျုံလာ19ရက်မနက်ကပြုလုပ်ခဲ့တာပါသူမရဲ့မွေးနေ့ပွဲကိုလွှတ်တော်အတွင်းကတန်ရှင်းဝန်ထမ်းတွေအလို့သမားတွေတတိမိကြသမားတွေနဲ့အစီအလံမပြတ်ပြုလုပ်ခဲ့တာဖြစ်ပါတယ်မွေးနေ့ကိုတင်လိုက်ပြီးတဲ့တတိမိကြသမားတွေကိုဆုံးမစကားပြောကြရင်းနဲ့နိုင်ငံသူနိုင်ငံသားတွေအနေနဲ့တဦးပေါ်တဦးမြစ်တာထားပြီးအားလုံးစိတ်ချမ်းသာအောင်လှုပ်ဆောင်ကြဖို့ဒေါက်ဆန်းစုကြည်ကတိုက်တွန်းပြောကြားခဲ့ပါတယ်။အဲ့တော့အားလုံးကတယောက်နဲ့တယောက်ကိုတယောက်ပေါ်တယောက်မြစ်တာထားပြီးစိတ်ချမ်းသာအောင်လုပ်ကြပါလို့ဒါပဲခတ်တူလို့ပြောကြတယ်။နောက်ဆုံးကျတော့လူတိုင်းဆိုတဲ့စိတ်ချမ်းသာတိုင်းကြီးကြတယ်။အဲ့တော့ကိုယ်စိတ်ချမ်းသာခြင်းလို့လူများတွေစိတ်ချမ်းသာအောင်ဝိုင်းပြန်လုပ်ကြမီဒီယာတွေပါဘူး။မွေးနေ့ပွဲမှာဒေါက်ဆန်းစုကြည်ကမွေးနေ့ကိတ်ခွဲပြီးတန်ရှင်းဝန်ထမ်းတွေကိုချူမွေးခဲ့တယ်လို့လွတ်တော်ဝင်အနေနဲ့တရင်းမိကြသမားတွေကိုလည်းထမင်းမှုတွေပြေးဝေခဲ့ပါသေးရဲ့ဒေါက်ဆန်းသူကြည်ရဲ့မွေးနေ့ပွဲကိုတက်ရောက်လာတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးခင်ရွှေကမြန်မာနိုင်ငံကဒေါက်ဆန်းသူကြည်ပေါ်မှာမိခုံနေရတဲ့အတွက်ကြောင့်ဒေါက်ဆန်းသူကြည်နေကောင်းမှုအသက်ရှင်ဖို့အရေးကြီးကြောင်းနဲ့စီးပွားရေးသမားတွေကလည်းဒေါက်ဆန်းသူကြည်နဲ့ပူးပေါင်းပါဝင်လှုပ်ဆောင်မှုလိုအပ်တယ်လို့ပြောပါတယ်အမေဖက်နဲ့မွေးနေ့ဘာလို့အမနေကောင်းဖို့ရည်ရွယ်ချမ်းသာဖို့ရည်ရွယ်အသက်ရှင်ဖို့ရည်ရွယ်ဘာလို့တဲ့ဒီရသူ့ပုံမှာပဲမိခုံနေရတဲ့အခါမှာသူကရှိနေတာသူကချမ်းသာရတော့ပြောပြမှာပေါ့ဘာကိုယ်ကိုလည်းသူထိတ်တော့အဲ့တော့အသက်လည်းဒီတဲ့ဒီရှိပြီးတော့ဒီတဲ့ဒီဆက်ပြီးတော့အနိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးတဲ့ဒီဖြစ်ပြီးတော့ဒီနေ့ဒီရက်ကစားပြီးဆောင်ရွက်နိုင်တာဆက်ကြိုးစားပါအဲ့ဒါနဲ့အကြလို့စီပွားရေးသမားတွေကသူ့နဲ့ပြီးဆက်ပြီးဆောင်ရွက်နိုင်မှာဆိုတာစတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းသူကြည်ရဲ့တော်တော်တွင်ကမွေးနေ့ပွဲကိုတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ပြည်သူ့ညီညွတ်ရေးကော်မရှင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်နိုင်ငံတော်သမ္မတကတော့သုံးမမြို့နယ်ပြည်သူ့လွှတ်တော်ကုသလေဒေါက်စုစုလင်းတို့တက်ရောက်ခဲ့ကြသလိုလွှတ်တော်ကုသလေတွေလည်းလာရောက်ခဲ့ကြပါတယ်ခင်ဗျာဆက်သွယ်ဥပဒေပုံမှန်66ဂါကြီးနဲ့တရားရုံးတင်ပြီးတရားစွဲဆိုမှုပေါင်း80ရှိသွားပြီလို့ဆက်သွယ်ဥပဒေဆိုင်ရာသုတေသနအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဇွန်လ16ရက်အထိကောက်ခံရတဲ့စင်းများအရာသိရတာဖြစ်ပြီးဒီထဲမှာသတင်းမီဒီယာသမားများအပေါ်အရေးယူထားတဲ့အမှု10မှုရှိနေပြီးသတင်းသမား18ဦးတရားရင်ဆိုင်နေရပါတယ်။အရင်အစိုးရလက်ထက်ဆက်သွယ်ဥပဒေနဲ့တရားစွဲခံရမှု9မှုရှိခဲ့ပြီးလက်ရှိအစိုးရလက်ထက်မှာတရားရုံးတင်တရားစွဲဆိုခံရမှုပေါင်း63မှုရှိပါတယ်။ဒါ့အပြင်ပြစ်ဒဏ်ချမှတ်ပြီးအမှု17မှုလက်တော်အာမခံမရပဲအချုပ်ကျနေတဲ့အမှု9မှုရှိနေပါတယ်။အမှုတွေထဲမှာတပ်မတော်ကတရားစွဲခဲ့တဲ့အမှု9မှုNLD ပါတီကတရားစွဲဆိုခဲ့မှုအမှု6မှုနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့ပတ်သက်ပြီးဂျားလူများကတရားစွဲခဲ့တဲ့အမှု10မှုရှိပါတယ်။လက်တော်ပြည်တွင်မှာသက်သွေဥပဒေပုံမှန်66ကာကြီးပြင်ဆင်ဖျက်သိမ်းပေးဖို့တောင်းဆိုလှုပ်ရှားမှုများပြုလုပ်နေကြပြီးတွတ်တော်မှာပြင်ဆင်မှုလုပ်နေရတဲ့ဆိုတဲ့သတင်းလဲထွက်ပေါ်နေပါတယ်ခင်ဗျာ။
ဒေါအောင်ဆန်းစုကြည်ရဲ့82နှစ်မြောက်မွေးနေ့ပွဲကိုမန္တလေးတိုင်းအစိုးရအပါအဝင်တိုင်းနာအဖွဲ့အစည်းတွေနဲ့အတူကျင်းပခဲ့ပါတယ်ဒီသတင်းကိုတော့ MCM မန္တလေးတရင်းတော်ညာလင်းထုကပေးပို့ထားပါတယ်ခင်ဗျာဒေါအောင်ဆန်းစုကြည်ရဲ့82နှစ်မြောက်မွေးနေ့ပွဲကိုမန္တလေးမြို့မင်္ဂလာမန္တလေးမှာကျင်းပခဲ့ပြီးမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့နဲ့တိုင်းနာကိုစားပြုအဖွဲ့73ဖွဲ့တက်ရောက်ခဲ့ပါတယ်ဒေါအောင်ဆန်းစုကြည်ရဲ့မွေးနေ့ပွဲကိုမန္တလေးမြို့ကဒီမိုကရေစီတဲကြွလှုပ်ရှားသူတွေ ဒေါအောင်ဆန်းစုကြည်ကိုချစ်မြတ်လို့သူတွေစားတဲ့အသင်းဖွဲ့မျိုးမျိုးကလည်းကိုနီကိုဟန်နဲ့မွေးနေ့အထိမ့်မဲ့လှုပ်ရှားမှုတွေပြုလုပ်ခဲ့ကြတာပါမင်းစုရဲ့လူဆောင်ချက်တွေမင်းစုရဲ့ရည်ရွယ်ချက်တွေကိုကျွန်တော်အားကြတာအကြောင်းနောက်ကနေကိုသွန်းတလောက်ပံ့ပိုးပေးနိုင်အောင်ဆိုပြီးတော့တက်ရောက်ခြင်းဖြစ်ပါတယ် မင်္ဂလာမန်းလေးမှာပြုလုပ်တဲ့မွေးနေ့အထိမ်းအောက်ပွဲမှာတော့ဒေါအောင်ဆန်းစုကြည်ရဲ့တမိုင်းဝင်တပ်ပုံပြသတာတွေဂွန်မျိုးတချင်းဖွင့်လှစ်တာတွေမွေးနေ့ဆုတောင်းတာတွေနဲ့တက်ရောက်လာတဲ့သူတွေကိုစတူဒီတာကျူးမွေးတာတွေကိုပြုလုပ်ခဲ့ကြတာပါအဲ့ဒီခန်းနာကိုတိုင်းသားကိုစားပြုအဖွဲ့73ဖွဲ့အထိတက်ရောက်ခဲ့ပြီးတိုင်းသားတွေကလည်းဖက်ဒရယ်ပြည်ထောင်စုကြီးတည်ဆောက်နိုင်မှုအတွက
တက်ကြွရကြွရှင်းမတာလည်းကျွန်တော်မပြည့်ပြတ်သေးတဲ့ကျွန်တော်ဖက်ဒရယ်ပြည်ထောင်စုကြီးကိုတည်ဆောက်နိုင်မှာဖြစ်ပါတယ်အဓိကတော့ဒုတိယချက်လည်းတော့ကျွန်တော်အလောင်းဆန်းစုကြီးရဲ့စိတ်တက်တောင်းဆန်းစုကြီးရဲ့ခံယူချက်တောင်းဆန်းစုကြီးရဲ့ spirit ပဲခေါ်မှာပေါ့လေတွေ့ရတာလည်းကျွန်တော်တို့ကလည်းတပြေမတင်လိုက်နိုင်မှတာလည်းကျွန်တော်တို့ရည်မှန်းထားတဲ့ဒီဖက်ဒရယ်ပြည်ထောင်စုကြီးဖြစ်နိုင်မယ်အဲ့လိုကျွန်တော်တိကျကြီးဆိုတာနိုင်ငံတကာလို့ပြောတာ92နှစ်မြောက်မွေးနေ့ပွဲအထိမ်းအမှတ်အဖြစ်မန်လေးမြို့မှာ graffiti ရေးဆွဲတာတွေရဲနာပုံတက္ကသိုလ်မန်လေးတက္ကသိုလ်လွှတ်တော်ရုံအသည့်စတဲ့နေရာတွေမှာအမတ်တရားတပင်းစိုက်ပျိုးတာတွေမွေးနေ့ဆုတောင်းပေးတာတွေကိုလည်းမြို့ကန်တွေကစူပောင်းပြုလုပ်ခဲ့ကြပါတယ်။ဒေါန်ဆန်းစုကြည်ကိုချစ်မြတ်နိုးတဲ့လုပ်ငန်းရှင်တွေကလည်းမွေးနေ့အမတ်တရားစတုတီတာကျူးမွေးတာတွေလည်းပြုလုပ်ခဲ့ကြပါတယ်ရှင်။ရန်ကုန်မြို့လေကောင်လူရဲမှုကိုတိုင်းရဲတပ်ဖွဲ့ကစက်နိုင်အတွင်းတတိယကံပစ္စည်းများတဲ့သူပေါ်ထုတ်ဖမ်းဆီးနိုင်ခဲ့တယ်လို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဇွန်လ18ရက်မိုးလဲတနအိခန့်မှာရန်ကုန်တိုင်းကြောက်တရားမြို့နယ်33လမ်းအထက်ဘလောက်မြည်တက်မှာရှိတဲ့ MK12 တူလင်းလက်မှတ်အယောင်ဌာနကိုလူငယ်2ဦးဝင်ရောက်ပြီးလူရဲမှုကျူးလွန်ခဲ့ကြတာဖြစ်ပါတယ်။တိုင်တန်းချက်အရပူကင်းပေါ်ထုတ်ရေးရဲတပ်ဖွဲ့ဝင်တွေကအခင်းဖြစ်နေအားအသေးစိတ်စုံစမ်းစစ်ဆေးခဲ့ရမှာအဲ့ဒီအယောင်ဌာနကဝန်ထမ်းတဦးဖြစ်တဲ့မြတ်တီယာထွန်းခေါ်တီဟဆိုသူကိုတန်တရားရှိသူဖြစ်တွေ့ရှိခဲ့ရတာပါ။အဲ့ဒါကြောင့်လိုက်လံရှာဖွေခဲ့ပြီးနောက်ပိုင်းခံရဲတပ်ဖွဲ့မူယုံကိုခေါ်ယူစစ်မေးခဲ့ရာလူရဲမှုကိုတငယ်ချင်းဖြစ်သူဇွဲမှန်ဦးနဲ့အတူကျူးလွန်ခဲ့ကြောင်းည9:00အချိန်မှာဝန်ခံခဲ့တာပဲဖြစ်ပါတယ်ခင်ဗျ။ညီသိန်းငယ်တောင်သူချို့ဟာသူတို့ရဲ့အခက်ခဲကိုစိုင်းဖုံမှရေးသားဖော်ပြပြီးဗိုလ်ချုပ်ရုပ်ထုဖွင့်ပွဲကိုတက်ရောက်ခဲ့တဲ့တွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်မြင့်အောင်ပြသခဲ့ပါတယ်။ဒီသတင်းကိုတော့ MCN မန္တလေးသတင်းတော့ညံလင်းထုကပေးပို့ထားပြီးအောင်ကျော်မိုးကတင်ဆက်ပေးထားပါတယ်ခင်ဗျ။ဗိုလ်ချုပ်ရုပ်ထုဖွင့်ပွဲလာရောက်တဲ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကိုမတရားမြေသိမ်းခံရမှုတွေအကြောင်းသိရှိစေဖို့ပြည်ဦးနယ်မရရားစင်ကိုင်းနဲ့ငါးစုံမြို့နယ်ကဒေသခံတောင်သူတွေကစိုင်းမှုတွေမှာစာသားတွေရေးသားဖော်ပြပြီးကြိုဆိုခဲ့ကြပါတယ်။ရဲတပ်ဖွဲ့ဝင်တွေကစိုင်းမှုတွေကိုတစ်ကြိမ်လိုက်လံသိမ်းဆည်းခဲ့ပေမဲ့လွှတ်တော်ဥက္ကဋ္ဌပြောင်းချိန်မှာမြေသိမ်းခံတောင်သူတွေကနောက်တစ်ကြိမ်ထပ်မံပြုလုပ်ခဲ့ကြပါတယ်။ဒီနေ့ကတဲ့တောင်သူတွေနှစ်နာမှုတွေရှိတာပေါ့။ကျွန်တော်တို့လူတော်ဥက္ကဋ္ဌကြီးဝင်းမြင့်ပြည်စီနေတာပေါ့။အဲ့လိုပြည်စီနေတဲ့အခါကျတော့ကျွန်တော်တို့မှရေလဲသိမ့်ခါရသေးတယ်။တောင်သူတွေလည်းဖျားဆွဲခါရတယ်ပေါ့နော်။ဖျားဆွဲတဲ့အခါမှာလည်းပိုင်ရှင်ဘယ်သူရောဆိုတာမသိရဘဲနဲ့ကျွန်တော်တို့အမှုတွေအမှုလောက်အထိထပ်ထပ်ပြီးတော့ဆွဲပြီးတော့ဖြည့်ရှင်းနေရတဲ့ကိစ္စကိုကျွန်တော်တို့ပြည်သူလူတော်ကြီးသိစေချင်တဲ့အနေနဲ့ကျွန်တော်တို့ကအခုလိုပြီးဆိုင်ဘုတ်ကလေးတွေကိုငင်းငင်းချမ်းချမ်းနဲ့ပေါ့ကျွန်တော်တို့ရဲ့အခက်ခဲလေးတွေကိုသိစေချင်လို့ကျွန်တော်ဆိုင်ဘုတ်ကလေးတွေတိုင်ဆောင်ပြီးတော့ပြည်သူလူတော်ဥက္ကဋ္ဌကြီးကိုကြိုးစားခြင်းဖြစ်ပါတယ်။မြေသိမ်းခံတောင်သူတွေအနေနဲ့သူတို့ရဲ့မတရားခံရမှုတွေဆန္ဒထုတ်ပေါ်တာတွေတိုင်ကြားစွာပြပို့တာတွေအပါအဝင်ဤမျိုးစုံနဲ့ကြိုးစားနေကြပေမဲ့တစုံတရာမထူးခြားလို့အခုလိုလွတ်တော်ဥက္ကဋ္ဌလာတဲ့အခါပြုလုပ်ခဲ့ကြတာပါ။ကျွန်တော်တို့တောင်သူတွေကတကယ်ဟိုတခုတမြောက်မှုတွေတက်ထားတယ်အဲ့ဒီပုံမှန်တွေကတကယ်မကျူးလွန်လားကျူးလွန်လားသူတို့ကိုယ်တိုင်လည်းပြင်းစင်ဟိုမစစ်ဆေးဘူးမစစ်ဆေးဘဲနဲ့ဟိုသူတို့ဘာသူတို့လှုပ်ချင်သူတို့ဘာသူတို့ရှောက်လုံနေတယ်ဟိုအမေတော်ဆန်းစုကြည်လည်းပြောထားတယ်ဒီတောင်သူတွေနဲ့ပတ်သက်ပြီးသူတို့အခွဲစည်းကအထက်ကပုဂ္ဂိုလ်တွေကကင်တွေထားတာမရှိပါဘူးလို့သူတို့ကိုယ်တိုင်ကပြောထားတယ်အဲ့ဒါဆိုရင်ဒီအောက်လက်ကအောက်လက်ငယ်သားတွေကဟိုအဂရိလိုက်စားတာလားဒီနေ့ဆိုင်မှုကင်ဆောင်ပြီးကမ်ပိန်းကိုပြုလုပ်ခဲ့တဲ့အတွက်မြေသိမ်းခံရသူတွေကသူတို့ရဲ့နင်နာမှုတွေကိုလူကြီးတွေသိရှိနားလည်ပြီးအကောင်းဆုံးဖြေရှင်းပေးမယ်လို့မျှော်လင့်နေကြပြီးအဲ့ဒီလှုပ်ရှားမှုကိုမြေသိမ်းခံတောင်သူ40ကပ်ပါဝင်ခဲ့ကြပါတယ်ခင်ဗျာ။ပေါ်တူဂီနိုင်ငံအလဲပိုင်းမှာရှိတဲ့တော်မီလောင်ကျွမ်းမှုကြောင့်အနည်းဆုံးလူ62ယောက်တိစုံခဲ့ပြီး
50နီးပါးထံရရှိခဲ့တယ်လို့ပေါ်တူဂီအစိုးရကပြောပါတယ်။အဲ့ဒီမီးလောင်မှုဟာပက်ထရိုကိုခရက်တီဒေသမှာစနေနေ့ညနေပိုင်းကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးတေဆုံးခဲ့သူအတော်များများဟာကားနဲ့ထွက်ပြေးကြရင်မိဂုံမှုကတေဆုံးခဲ့ကြတာဖြစ်ပါတယ်။အဲ့ဒီဒေသအတွင်းတောမီဟာနေရအတော်များများကိုကူးဆက်လောင်ကျွမ်းခဲ့တာဖြစ်ပြီးမိသက်သမား900နဲ့မိသက်က160ဆီလိုကမိငိမ့်တက်နိုင်ဖို့ကြိုးစားခဲ့ကြတယ်လို့မိသက်အရာရှိတဦးကပြောပါတယ်။မိလောင်ကျွမ်းမှုကြီးမားသွားစေခဲ့တဲ့အကြောင်းရင်းဟာတစ်တော်အတွင်းရာသီဥတုအပူချိန်မြင့်မားလာမှုကြောင့်၆တွဲမှုရှိနေတဲ့တစ်တော်နဲ့ဒေတိုင်နှုံးတို့ပေါင်းဆက်ကမိမြင့်မြန်ကူးဆက်လောင်ကျွမ်းခဲ့တာဖြစ်တယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့တွေကပြောပါတယ်ခင်ဗျာ။MCN သတင်းဌာနကဒီကနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းတခြားထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကိုတော့ www.mcntv.news မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာရှာဖွေကြည့်ရှုနိုင်ပါတယ်။ MCN နေ့စဉ်ရုပ်သံအစီအစဉ်ကိုရှုစားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ကျော်တိုးလွင်ပါခင်ဗျာ။